ตานนาฮิตากาลีพ่อน้องจีเด่นปัญญาเยจองเยณท่องเซณท่องสัตเดปัญญาตินเน่ด้วยปัญญาเยจองสุเป้ปวยคันนาโกสนวายละ29เยนิกะจิมาปิลุกเข้าไปได้ ဒီခန္ဓာကိုယ်အင်းစိန်မြို့နယ်မြို့သိရက်ွက်ရှိတာသနာဟိတကာရီဖုံးတော်ကြီးเจ้าမှာဂျင်မာပြုလုပ်တာဖြစ်ပြီးမြို့သားဒီမိုကရေစီပွဲချုပ်အဖွဲ့ဝင်တွေကျန်းကျန်ဖွံ့ဖြိုးရေးပါတီဝင်တွေចောင်းသားမိပါတွေလူရှင်တွေနဲ့ယမိယဖတွေစုံညီစွာတက်ရောက်ခဲ့ကြပါတယ်ဖွံ့ဖြိုးရေးပါတီဝင်များပါတီဂျင်းနယ်ဖွဲ့ဝင်များခဏတို့မြို့သားဒီမိုကရေစီပွဲချုပ်ဟာပါဝင်ရှိနေတဲ့ရဲဘော်ပါတီဝင်
ပထမဆုံးကျင့်ပတဲ့ဒီပညာရေးကျောင်းစုပေးပွဲအခမ်းအနားမှာចောင်းသားကလေးငယ်တွေကတက်ရောက်လာသူတွေကိုစိုးကားတွေဖြင့်ဖျော်ဖြေခဲ့ကြပါတယ်။ ဒီเจ้ามาซินเนี่ยปูม้อတို့ပြင်နေရဟန်းဟာ၄ပါးရှိတယ်။အခြားဗာမြတ်ပြောချင်တဲ့အခါပูม้อတို့ဒီကလေးတွေကိုနှိမ့်ဆက်နေတဲ့အခုလိုအောင်အောင်မြင်မြင်လေးနဲ့ပုံကြီးကတော့အဲ့လိုပဲလောက်သွားကြတာပေါ့ပုသူရှင်တွေလည်းပဲဒီကကလေးတွေဆင်းရဲတာလေးတွေလည်းပဲဟုတ်လားဟောကြည့်ပြီးတော့တန်ဖို့ပြီးတော့ပုံကြီးပြီးတော့ထောက်ပံ့ပေးတဲ့ပုံကြီးနေနေတဲ့တိုက်တွန်းနေတယ်။